ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမောဂုတ်ဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘော်တွင်20ရက်17လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောပရိစ္ဆသမုပ္ပတ်ပုံစံပြအမှတ်3တရားတော်ဆရာကြီးကလည်းဒကာဓမ္မတွေကကြည့်ရလိမ့်မယ်နော်မိမိတို့ကိုယ်ခံရတာကလည်းကြည့်ရလိမ့်မယ်လို့မှတ်ရပါဘူးမိမိတို့ကိုယ်ခံရတာကဆရာကြီးကဘာသာလိမ့်မယ်လို့ဒကာဓမ္မတွေကမေးလို့ရှိရင်မိမိတို့နောက်တုန်းကသံဃာရယ်ယခုရနေတဲ့သံဃာရယ်ရှေ့လိုရသံဃာမဲ့ဆိုင်ခြင်းလည်းဘယ်လိုလုပ်ရမလဲသံဃာဆိုင်ခြင်းဘယ်လိုလုပ်ရမလဲဆိုတာဒီအဒီသဘိုင်းကနေပြီးပြနေတယ်လို့မှတ်သားရမယ်အဲဒါကကျော်တော်မှတ်เสียကသင်္နာမဲ့သဘိုင်းကတော့လွန်ခဲ့တဲ့ဘဝကဖြစ်စဉ်တွေလို့မှတ်ဆုံးပါတဲ့နံပါတ်7ဘိုင်းကတော့ဘာလဲ။ငွေရဘဝကဖြစ်ခြင်းလို့ဆိုတော့ကြောင့်အတိတ်ကြောင့်ငါပါဆိုပြီးဒီကလည်းရေးထား။အတိတ်ကြောင့်ငါတရားဓမ္မတွေဘာတွေများလို့ကြောက်လုတ်ခဲ့ကြ၊ကန်ခဲ့ကြ၊နေခဲ့ကြပါလိမ့်မလဲလို့သေသေးချာချာမေးလို့ရှိ။အတိတ်ကငါခန္ဓာဖြစ်ပြီးဒီကလည်းအဝိဇ္ဇာနဲ့နေခဲ့ကြဝိဇ္ဇာဆိုတာပါတဲ့သစ္စာလေးပါမသိဝိဇ္ဇာဆိုတာပါတဲ့ဩဒါဖြင့်နောက်ကဓမ္မတွေသစ္စာမသိတဲ့ဝိဇ္ဇာနဲ့နေခဲ့ကြဘာနဲ့နေခဲ့ကြသစ္စာမသိတဲ့ဝိဇ္ဇာနဲ့နေခဲ့ကြတယ်ဆိုတာကဒကာဓမ္မတို့အတိတ်ဘဝတွေကနော်အဲ့ဒီသစ္စာမသိမှုပါတဲ့ဘုရားတရားဓမ္မတို့ညီမြတော်ဆိုးတယ်ဆိုတာတော့ပြောလို့မလိုပါဘူးသစ္စာမသိပြီဆိုမှဖြင့်တရားဓမ္မတို့ဒီသစ္စာမသိတဲ့ဝိဇ္ဇာကြောင့်တဏှာမှုဆိုးလို့လုပ်ခဲ့တာဘယ်နဲ့ကြောင့်လုပ်ပါလိမ့်မယ်မေးပြန်တော့သစ္စာမသိဘူး။ဟောတဏှာမှုဆိုးလို့လို့ရှင်းဖြင့်ငါဒီဒုတိယဘဝမှာဘယ်ဓမ္မတွေရှိတဲ့တိုင်းနဲ့နိဗ္ဗာန်ဗဒုက္ခသစ္စာရရင်လေဆိုတဲ့ဥစ္စာဒကာဓမ္မတွေမသိကြဘူး။ဘယ်လိုကြောင့်မသိပါလဲ။အဝိဇ္ဇာဆိုတဲ့ဒီဟာကဒီဒုက္ခသစ္စာမသိဘူး။ဒီဝိဇ္ဇာကဒုက္ခသစ္စာကိုမသိဘူး။မသိတော့တဏှာလို့ဆုံးလို့လိုက်တော့ဒီဘက်မှာတဲ့ဒကာဓမ္မတွေသိတဲ့အချိန်ခန္ဓာငါးပါးရ။ရပါပါဘုရား။ဝိညာဉ်နဲ့ဥပါဒနာခောက်ကဝေဒနာဆိုတာခန္ဓာငါးပါး။ရပါပါဘုရား။ဒီခန္ဓာငါးပါးကြီးကနောက်ဘဝကမသိတော့ကြောင့်တဏှာမျိုးစုံမှုသားတွေပြောမကောင်းတဲ့ရောင်းဝယ်ခြင်းတွေရောင်းဝယ်ကြတော့ကြောင့်ဒါကြဲမသိလို့ပြောမိဆုံးမိရတယ်။ဘာမသိကြလဲလို့မေးတဲ့အခါကျတော့ဒကာဓမ္မတို့နိဗ္ဗာန်ပါဒုက္ခသစ္စာမသိတာ။ဘုရားမောင်ဘာမသိပါနိဗ္ဗာန်ပါဒုက္ခသစ္စာမသိတာဆိုတော့ဒကာဓမ္မတို့ဤဥပမာအမှန်တမ်းလည်းကျမ်းတယ်ဆိုတာကိုမှတ်ရမှာ။ကလေးငယ်ငယ်လေးတယောက်ပါသူကျင်ကြီးလေးစွန့်ပြီးကြလာကျင်ကြီးလေးနေဖောက်ပြီးကြားတယ်ဘယ်လိုလဲဒီကလေးတွေကျင်ကြီးနဲ့ကြားနေပါလိမ့်မလဲမေးတရားဓမ္မတွေဖြည့်ဆွတ်ကြပါဘုရားကလေးများချော့ပါမသိဘူးမသိတာဘူးပါအဲဒီလူကကြောင်းတရားဓမ္မတို့သင်္ခါရဆိုတဲ့ခေါင်းကပြောခဲ့တယ်။ငါမလို့ဆဲလို့ချင်းငုသားလင်ကြီးကောက်ကျစ်ပြီးကလာရှိသွားချက်ချင်းဆိုတော့အခုတော့သင်္ခါရလုံးလိုက်ပါဘူး။ဒါလည်းပါလေ။မသိရောအခုတော့သင်္ခါရလုံး။မလုံးဘူး။တဏှာဥပါဒဏ်နဲ့ဆိုင်ရာများလို့ဆွဲလိုက်။ဒါကဥပ
တန်လေးကြောင့်ကာယကံဝိကံနဲ့လည်းပြောလိုက်ဆိုလိုက်ငေါလိုက်ဩလိုက်ညီလိုက်တန်လိုက်တကယ်ကျွဲသားတွေမြားတွေရောအဲလုပ်သားတွေရောကမ္မဘဝတွေကမလုပ်ဘူးအဲ့ဒါငါတို့ရောလောက်တာပေါ့ငါတို့ရောလောက်တာဒီမှာသုတေတိဆိုင်မဲ့အဲဒီကဟောဒီကြောင့်ဟောဒီပြောတယ်ဟာဒကာရမဝိညာဉ်နာယကလနာဖသဝေနာဆိုတဲ့ပြိဿနုက၅မျိုးနဲ့သွားဆက်တယ်မဆက်လို့ဘယ်နဲ့ကဆက်တယ်ရုံဆိုတော့မသိလို့ဆက်တယ်ရတာမသိလို့သိလို့တူးလို့လို့ဒကာရမတို့ဒုက္ခသစ္စာရပါတယ်ဒါဖြင့်မသိတာဝိညာဉ်သိလို့တာသင်္ခါရအခုလိုသိလို့ကသင်္ခါရကြောင့်ဒီခန္ဓာငါးပါးမရခန္ဓာငါးပါးပါသစ္စာတရားလို့ဆိုကြဒုက္ခသစ္စာလို့ပြအဲဘုန်းကြီးကဓမ္မတွေနောက်တော့မသိတယ်မသိတယ်လို့ပြုလုပ်ခဲ့တဲ့အတွက်ဒုက္ခသစ္စာခန္ဓာငါးပါးကြီးအပယ်လေးပါးကြီးရတာဒါကြောင့်ဘယ်လိုခန္ဓာရလဲမသိလို့ပြုလုပ်တဲ့ဒုက္ခသစ္စာရတာပဲမသိလို့ပြုလုပ်တဲ့အကြောင်းဒုက္ခသစ္စာရတာပဲဘုရားမောင်ရေးမိဒါကကုသိုလ်တွေပြုပြန်တော့တယ်ဒုက္ခသစ္စာဆိုတာမသိဘဲနဲ့ပြုလုပ်သွားကြသင်္ကာရစေနာရီလူပြေနတ်ပြေဗိမပြေရောက်ကြောင်းလို့လည်းပြန်ဘယ်လိုလဲလူပြေနတ်ပြေဗိမပြေရောက်ကြောင်းဘုန်းကြီးဓမ္မတွေလောက်တာလေးငုံလို့မဲတဲ့ခါကြတော့ဒီဝိညာဉ်ကဒီသင်္ခါရကိုအုပ်ချုပ်ထားသွားရင်ဒီဒုက္ခသစ္စာမသိဘူးသိတယ်ဘယ်လိုမသိရောကြောင့်ဘုန်းကြီးဓမ္မတွေယခုလူ့ဘဝကဆိုရယ်ဇာတိဘဝမရဏနဲ့နေရတရားပြောပါသစ္စာရဒုက္ခသစ္စာရဟောတယ်ဆိုတာသိသေးချာချာဖတ်ကြပါကောင်းလေဒါဖြင့်ဒကာမရေတကံမသိရနဲ့ပဲဇံကမာသတ်တွေကိုအထုတ်ပြန်ဝါဇံကတွေအထုတ်ပြန်တယ်ဒါဖြင့်မသိရာဝိဇာဇံကမာဝအထုတ်တာကသင်္ခါရနောက်ကျယမခန္ဓာဆိုရက်ဝိညာဉ်အရရနာဖတ်တာရပြန်ရတာကြတဲ့ဩဒါဖြင့်ဘုံတုံးကမှာပြန်ဝိညာဉ်သင်္ခါရကခြေလဲနေတယ်လို့မှတ်လိုက်ပါဘုရား။ဒါမှဘုံနဲ့ဝိညာဉ်သင်္ခါရခြေလဲလို့ဖြေရတဲ့ပုဂ္ဂိုလ်တ attva တွေပဲ။ယူပါရိပဘုံမှာလည်းဝိညာဉ်သင်္ခါရခြေလဲလို့ဖြေရတဲ့ဇမားတွေပဲ။အပေလေးဘုံမှာလည်းဝိညာဉ်သင်္ခါရကပြုလုပ်လိုက်ရောအပေလေးကခန္ဓာတွေဖြစ်ကြတာ။ဒါကြောင့်တရားဓမ္မရဲ့အဝိဇ္ဇာသင်္ခါရသာရှိနေခြင်းသုံးလုံးခန္ဓာဖြစ်လိမ့်မယ်။သုံးလုံးခန္ဓာဖြစ်ရင်ဘာသစ္စာရ။ရှင်းကြ။ဒါဖြင့်တရားဓမ္မတို့တဲ့နံပါတ်လို့ရဲ့နဲ့နံပါတ်ရ။တဲ့နံပါတ်လို့ရဲ့နဲ့နံပါတ်ရမယ်ဆိုတာဘောင်းမရှင်းတော့ဘူး။ဒီတဏ္ဍာတိဘယ်တော့လုပ်ပါလိမ့်မယ်လို့လူတွေကြီးကတိတ်ခါလာတယ်။ပြန်လာ။အဲ့ဒါကိုအတိတ်ကြောင့်တကွာလို့ရေးလိုက်။ဘာသစ္စာတွေလုတ်ခဲ့ကြ။ရဲ့ကျေးဇာတ်ရည်ဒီသမုဒ္ဒရာသစ္စာလည်းလုတ်ခဲ့။ဒါကသမုဒ္ဒရာသစ္စာကဘယ်နှပါးရှိကြလုံးလို့လေးပါးမှာအဝိဇ္ဇာသင်္ခါရဓမ္မဥပါဒံကာမဘောဟသမုဒိယသစ္စာဘယ်နှပါးပါသမုဒိယသစ္စာ၅ပါးကျိုးစားခဲ့တဲ့အကြောင်းဒုက္ခသစ္စာ၅ပါးဆိုဝိညာဉ်နဲ့သဘာဝနဲ့ဖတ်တဲ့ဝေဒနာရတယ်။ဒါပြန်လို့ဒီဟာနာမိကြတဲ့ဓမ္မတွေဒီတစ်ထဲမှာလားနှစ်ထဲမှာနောက်ကအတိတ်ဘဝကဒီသမုဒိယသစ္စာ၅ခုကျိုးစားခဲ့တဲ့တွေ့ဒီဘဝမှာဒုက္ခသစ္စာ၅ခုပြန်ရမရဘူး။ဒါဖြင့်ငရဟမတို့ဒီသမုဒိယသစ္စာ၅ခုကြောင့်ဒုက္ခသစ္စာဖြစ်တယ်လို့ဆိုတာသိထားတော့ကိုယ်ကလေးကသင်္ကြန်ရ။ငါဒီဒုက္ခသစ္စာဖြစ်ကြောင်းကိုဖြင့်နားမလို့ဘူးဆိုတဲ့စိတ်တကယ်ကြွယ်မိုးဖို့ကောင်းတယ်။ဟုတ်ကဲ့။ဘာလို့မိုးဖို့
အခုဒုက္ခရောက်ကြတဲ့ပါပဲအခုဒုက္ခရောက်ကြတဲ့နေတော့ဒကာဓမ္မတို့အခုဇာတိကိစ္စကတော့လွန်ခဲ့ပြီနော်ဇရာကိစ္စဥပေကိစ္စတွေရောက်နေကြဇရာမေးရင်မနေ့ကရှင်ဒကာဓမ္မတို့ဒီကိစ္စနဲ့ပဲပြီးမှာပဲလားနာဝေဒုက္ခသစ္စာရင်းနဲ့ကိုယ်ရင်တွေ့ရအောင်လားတွေ့ရအောင်နော်ဘယ်နဲ့ရောဥဒ္ဓမာကြီးတို့တရားကျွဲတို့တရားကျွဲတို့ရှင်းရပါလိမ့်မလဲလို့ဆိုတော့ကံမကောင်းအကြောင်းမသိလို့ပေါ့ဗျာဟုတ်ကြရဲ့ဟုတ်ပါဘူးကြီးလေအတိတ်အကြောင်းမှာပေါ်ပါပါလိမ့်အဝိဇ္ဇာကအုတ်ချုပ်လို့ကံမကောင်းအကြောင်းမသိလို့ဆိုတော့မဟုတ်ပါဘူးမသိလို့ဒါနလူ့ဘဝရောက်လို့တဲ့ဒါနပြုလို့ဒုက္ခသစ္စာရရှင်းဒါဖြင့်ဒကာဓမ္မတို့ကံမကောင်းလို့လားအဝိဇ္ဇာဆိုတဲ့တရားကင်းအောင်လို့လားဒါဖြင့်ဘုန်းကြီးဒကာဓမ္မတွေကအဝိဇ္ဇာမချုပ်သေးခြင်းဒုက္ခသစ္စာပဲခင်ဗျားတို့ကြံပြန်ရအဝိဇ္ဇာမချုပ်သေးဒုက္ခသစ္စာပဲပြန်ပြန်ရကြမယ်ဆိုတော့ဆရာတရားဓမ္မတွေကောင်းကောင်းရိပ်နေတယ်ဒါဖြင့်တရားဓမ္မတွေအင်းဒီဒုက္ခသစ္စာကြီးကိုရှင်ကျွတ်ကျန်လွတ်ကျန်တဲ့စိတ်မွေးကြပါကျွတ်ကျန်လွတ်ကျန်တဲ့စိတ်မွေးတဲ့အခါကျတော့တရားဓမ္မတွေဒီလိုသင်္ခါရဒီနဲ့လာတာတဲ့ကိုမရောက်ဖို့ရသိရေးကြည့်။တကယ်ကြိုပဲတဲ့မရောက်ဖို့။ဘာသစ္စာလဲ။ဘာဖြစ်နေကြကမလို့နဲ့လာတာတဲ့ရောက်တဲ့လူချမ်းသာ၊နတ်ချမ်းသာ၊ဗြဟ္မာချမ်းသာဆိုတာအလကားပြော။ဘာသစ္စာ။အဘယ်လိုလဲဘာသစ္စာ။လူချမ်းသာ၊နတ်ချမ်းသာ၊ဗြဟ္မာချမ်းသာအပဲလေးပါးကဒုက္ခသစ္စာဆိုတဲ့နှစ်နံပါတ်အတွက်တည်းကဒကာရွယ်ထွဲကိုမချုပ်ဘူး။မလွတ်ပါဘူး။ရှင်းရတယ်။ဒါရင်းတို့ဒကာဓမ္မတွေမှာနောက်ဘဝကမသိလို့ရှိခဲ့မသိလို့အခုလိုလုပ်ခဲ့မသိလို့သမထတွေကျိုးစားခဲ့ဒါကြောင့်ယခုပြည့်စုံဘောကဘာသစ္စာတွေရကြတယ်ဒါဖြင့်ဒါပြည့်စုံဘံကျုံနာပါဆိုတာပေါ်ပါတယ်ဘယ်လိုများပေါ်ပါလဲပြည့်စုံဘံကျုံနာပါဆိုတာဓမ္မတွေပေါ်တာနော်ပြည့်စုံဘံကျုံနာပါဆိုတာဒီသင်္ကန်းဘက်ကပိုက်တယ်အဲဝိညာဏကလည်းနောက်ဘက်ဝေဒနာဆိုတဲ့ပြည့်စုံဘံကျုံနာပါရတယ်ဘယ်ကံရရပါကုန်သေးတော့ဘယ်နဲ့ပြည့်ကြ။ဒါမေးတာဖြင့်ယခုအခါဒီဒကာဓမ္မတို့တင်းနံပါတ်ထဲမှာနေကြလားနှစ်နံပါတ်ထဲမှာဒကာဓမ္မတွေရောက်နေကြလား။ရှင်းနှစ်နံပါတ်ထဲမှာရောက်ဒကာဓမ္မတွေကိုယ်ဆက်ရလဲကိုကြည့်ပါဘယ်နံပါတ်ထဲရောက်နှစ်နံပါတ်ထဲရောက်နေသေးသေးချာချာဖတ်ပါနဲ့နံပါတ်ထဲရောက်နေတော့အခုတရားဓမ္မတွေစားဖို့ရှားတဲ့အာရပရိသနာဒုက္ခနေဖို့ရှားတဲ့ပရိသနာဒုက္ခဝေဖို့ရှားတဲ့ဒုက္ခနေကြလားမင်းစိုးတွေကိုခံဆောင်ဖို့ရှားတဲ့ဒုက္ခရှိဘူးလားရှိပါဘူးဒါရင်မီးတွေချိုးပြကြလို့သူရဆွေးရတဲ့ဒုက္ခရှိပါဘူးဒုက္ခနာရေးကမနမမမကျမ်းတဲ့ဒုက္ခ။ဒါဖြင့်ဒုက္ခကဘလောက်ကျုံလို့ဘေးရဲ့ဥဒ္ဒမဖြေစမ်းတာ။အော်ဒီဒုက္ခကအများကြီးဘယ်သူကမင်းပေးလိုက်ပါလိမ့်မယ်။အတိတ်ဘဝကဝိညာဉ်သင်္ခါရဆိုတဲ့ငါ့ဥပ္ပါဒ်ကြောင့်တွေကပြုလို့လိုက်လို့ခင်ဗျားတို့ဒုက္ခပင်လေဝေးနေတော့တယ်ဆိုတာညင်းဖို့မလိုပါဘူး။တို့ရသေးရဲ့ဒါဖြင့်ဒုက္ခပင်လေဝေးနေတဲ့ဈေးမှာဒုက္ခဖြစ်ကြောင်းကိုအားထုတ်ရမှာလားဟုတ်လားဒ
ဒုက္ခလူကြောင့်ကိုအားထုတ်ရပါလားဆိုတာယနေ့ဝေဖန်ကြပါဒုက္ခရောက်နေတဲ့အခါမှာဒုက္ခဖြစ်ကြောင်းအားထုတ်မယ်ရှင်နှခါမိုက်ဒုက္ခရောက်နေတဲ့အခါမှာဒုက္ခဖြစ်ကြောင်းအားထုတ်ရင်နှခါမိုက်ဖြစ်နေတဲ့တကားချွေးနောက်ကတကားဓမ္မတွေဘယ်လိုမှတ်ကြนครไม่ขึ้นเลยสระเสียอย่างกันเลยจังโหมเนี่ยทุกข์ยกได้แต่ทุกข์ผิดจังชูซะครับจริงๆครับดังนั้นเนี่ยธรรมะโหด้วยญาณนั้นก็ที่ธรรมะเลยยกุเนียฐานะยกุอย่างได้ขันธ์นี้สระหมักไปครับญาณนั้นก็เชื่อมาด้วยธรรมะเนี่ยอวิชชาสังขารตบะจังဘဝဥပါဒံတဏှာဆိုရက်တဏှာဥပါဒံဘဝရဲ့ဝိညာဉ်သင်္ခါရလို့ဆိုတာနှိမ့်ဏဘာတဲ့ကဆက်ပြီးတော့မပေါက်ပွားလို့သိရေးကြည့်ပါလေနှိမ့်ဏဘာတဲ့ကဝိညာဉ်တဏှာစသည်မပေါက်ပွားလို့သိရေးပါလေကြာကျသေးချာကြည့်ပါနောက်ကဒကာရမတွေဘယ်ဘက်ကဘာမပေါက်ပွားလို့ရေးကြည့်ပါလေနှိမ့်ဏဘာတဲ့ကဝိညာဉ်တဏှာရဲ့ဥပါဒံတို့နော်မပေါက်ပွားလို့အရင်ကြည့်ဘူးအခုဒကာဓမ္မတွေတဲ့နိဗ္ဗာန်ပါတဲ့ရောက်နိဗ္ဗာန်ပါတဲ့ရောက်လေတော့ခန္ဓာကိုယ်ဝိပဿနာမရှိကြမရှိတော့မသိမသိတော့အဝိဇ္ဇာနဲ့နေတယ်အဲဥဒ္ဒမောသိဉ္ဇာန်ပါတဲ့ဘာတိုးလာပြန်ပါလိမ့်နိဗ္ဗာန်ပါတဲ့ဝိဇ္ဇာတိုးဒါဖြင့်နိဗ္ဗာန်ပါတဲ့ကအဝိဇ္ဇာတစ်ခုဆိုတော့မျိုးစိတ်တစ်ခုနိဗ္ဗာန်ကခန္ဓာပင်ကြီးကပြီးပွင့်လာပြန်တယ်ဆိုရင်လည်းမလို့သာရိပုတ္တရာဆွေတွေမျိုးတွေကတဲ့တရားဓမ္မတွေကျင့်ကြမင်းကြကျင့်နာကြရလားလို့ပြောလို့ရှိရင်ဖြင့်တရားကျော်ပဲနဲ့ဖြစ်ကျင့်ကြမင်းကြကျင့်နာကြရဆိုတာသိပါကြပဲနော်ဟာဝေဒကနေခင်ဗျားတို့ဆိုတော့နိဗ္ဗာန်ပါတဲ့ကပေါ်လာတာပြန်နိဗ္ဗာန်ပါတဲ့ခန္ဓာကြီးတွေကသင်္သိပေါ်လာတယ်ပေါ်လာဘူးလားနိဗ္ဗာန်ပါခန္ဓာကြီးတွေကဇွဲလန်းစိတ်ကိုပေါ်လာတယ်ဒေတိဓာရီသင်္ကေတမပွဲရအောင်ကုသိုလ်လုံးမှပဲဆိုတော့ဒကာဓမ္မတို့ကမ္မဘုရားပေါ်လာတယ်နိဗ္ဗာန်ပါတဲ့ကပေါ်လာပေါ်လာပါကြဒါပြန်နဲ့နံပါတ်ထဲမှာအကြောင်းအရာကိုပေါ်လာတယ်။ဟုတ်ပါပါဘုရား။နဲ့နံပါတ်ထဲမှာအကြောင်းအရာကိုပေါ်လာတာ။အတိတ်အကြောင်းအရာကိုလို့ပဲပြည့်စုံပံဘဝအကြောင်းအရာကိုပေါ်လာတယ်လို့မှတ်ပါ။ဟုတ်ပါပါဘုရား။ဝိညာဉ်သင်္ခါရဘဝသနာဥပါဒ။ဟုတ်ပါပါဘုရား။တဝကြ။ဒီဟာနဲ့တူပဲ။ဒီဟာနဲ့တူပဲဘုရားမှန်လက်ရေးထားလို့။ငါ့ဝိညာဉ်ရှုရဲ့။ဟုတ်ပါပါအဲ့ဒါဒကာဓမ္မတွေယခုလက်ရှိခန္ဓာတွေကပေါက်ပွားလာပါဗျာ။ဘယ်တဲ့ပေါက်ပွားပေါက်သမန္တရာကျေလို့စဉ်းစားပါဦးလက်ရှိခန္ဓာတွေကလက်ရှိခန္ဓာကဒုက္ခသစ္စာဒုက္ခသစ္စာတွေကသမှုရိယသစ္စာဆိုတဲ့အသေးပွင့်တွေပေါက်ပွားလာပြန်တယ်ဒုက္ခသစ္စာတွေကသမုဒိယသစ္စာဆိုတော့ဒကာကျော်တွေ့လိုက်ကြလားသုံးနံပါတ်တွေပေါက်ပွားမလားသုံးနံပါတ်မှာသိချာရှိပါဝိညာဉ်သင်္ခါရဘဝဥပါဒံတဏှာတွေပါပါလိမ့်မယ်အဲ့ဒါဒီခုပြစ္ဆုတ်ပါဘဝခန္ဓာတွေကပေါက်ပွားလာတယ်လို့မှတ်သင့်ပါပြစ္ဆုတ်ပါဘဝခန္ဓာတွေကဒကာဓမ္မတွေမြင်နေတဲ့အဝိဇ္ဇာသင်္ခါရဘဝဥပါဒံတဏှာဒါကြောင့်ပြစ္ဆုတ်ပံအကြောင်းချင်းငါးပါးပေါ်ပြန်တယ်။ဒကာဓမ္မတွေအငင်းငယ်လို့လားဆော့လို့လား။အငင်းငယ်ကဆော့လို့တဲ့ကျတယ်။ဒကာဓမ္မတွေမှာအဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝတွေကျန်ပေါ်တယ်။ဟုတ်ပါပါ။အတမှန်တွေ့ရလား။ဘုံနံပါတ်ကဘာတွေပေါ်လာလဲ။ဘုံနံပါတ်ဘာတွေပေါ်လာလဲ။ဝိဇ္ဇာအဝိဇ္ဇာသင်္ခါရတဏှာဥပါဒံကမ္မဘဝမပေါ်လာဘူး။အင်းဘယ်ခန္ဓာတွေကမြတ်၊ဘယ်ဘဝတွေကမြတ်၊ဘယ်နံပါတ်တွေကမြတ်၊သူပေါက်ပွားလာတာလို့ဆိုကြမလဲ။
ဩဒုက္ခဖွင့်ကဒုက္ခသီးတွေသီးပြန်ပါတော့ဒုက္ခဖွင့်တွေကွန့်ပြန်ပါတော့လာရှင်ကိုလွဲပါရိမ့်နေနဲ့နံပါတ်နဲ့ဒါကြောင့်ဗျာဓမ္မတွေကတိစားပြီးမှတ်ပါဒီနဲ့နံပါတ်နဲ့ဒုက္ခနံပါတ်တွေစသွားပြန်ပြီးတဲ့သနာဥပါဒံဘဝကမ္မဘဝတွေပေါ်လာမပေါ်လာဘူးလားပေါ်လာတော့နဲ့နံပါတ်ခန္ဓာကြီးဒုက္ခဖွင့်ကြီးကသမုဒိယသီးတွေသီးလားသီးပါပါဒါကြောင့်သမုဒိယသီးတွေသီးတဲ့အကြောင်းမှာသုံးနာမှာသမုဒိယသစ္စာတွေပေါ်လာပေါ်လာပါပါနဲ့နံပါတ်တယ်နဲ့နံပါတ်ခန္ဓာရဲ့ကမှာလေအခုပြည့်စုံပါကာလမှာသုံးနာမှာဆိုတဲ့သမုဒိယသစ္စာတွေပေါက်ပွားတယ်ပေါက်ပွားတယ်နှစ်ကျဲကပေါက်ပွားတယ်ရေမိယအင်းဘယ်ကပေါက်ပွားတယ်နှစ်ကျဲကပေါက်ပွားပြီးကာလလာတော့ဒဂရမတွေပဲစဉ်းစားပါရောတဲ့။ဩပါသစ္စာတွေပေါက်ပွားလာ။သမုဒိယသစ္စာတွေပေါက်ပွားလာ။ဟာဒဂါကျွယ်လွယ်ကုန်ပြီ။နဲ့နံပါတ်ဒဂါကြီးဒဂါကျွယ်ခန္ဓာကိုရနေတဲ့တဲ့ကမသိတဲ့ဝိဇ္ဇာဖြစ်ပြမသိတဲ့ဝိဇ္ဇာကလည်းပေါ်လာတယ်။ဘုံဘောရလို့မှုဆိုတဲ့စေတနာကံနဲ့သင်္ခါရကလုတ်ပြန်တယ်။အင်းဇနဥပါဒံလေးနဲ့ရသားလူကြီးတွေဆွဲလိုက်တယ်ဆွဲလိုက်ပါဗျာဒီသာကလေးတွေလည်းမခွဲခြင်းနဲ့ကာယကံမရှိကံတွေကတော့ပြောလိုက်ဆိုလိုက်တာမနေဘူးနေပါဗျာဒါယခုကံနာလေးကပေါက်ပွားတာမှဟုတ်ကဲ့လားဟုတ်ပါဗျာဒါဖြင့်ဒကာကျွယ်လို့ဥဒ္ဓမောင်တို့မှတ်သားပါအင်းနှစ်နံပါတ်ခန္ဓာတွေကဖြင့်သုံးနံပါတ်နှစ်နံပါတ်ခန္ဓာတွေကသုံးနံပါတ်ဆိုတဲ့သမှုရသစ္စာတွေပေါက်ပွားလာ။နှစ်နံပါတ်ခန္ဓာတွေကသမှုရသစ္စာပေါက်ပွားလာ။အရာသုံးနံပါတ်မှာကြည့်လိုက်တော့သမှုရသစ္စာခန္ဓာပေါက်ပွားလာ။ဒါရပေါက်ပွားလာ။နှစ်နံပါတ်ခန္ဓာတွေမှာဓာတ်တွေပေါ်လာ။ဒါဒီကာလကနဝိသက်တယ်။သက်တယ်။ယခုဖြစ်တဲ့ဒီစုပ္ပန်ကာယမှာဘာကြာဉာဏ်ဒီတဏှာဥပါဒါလေးကြားလာမလားဘူးလားဒါဖြင့်ဒါကအခုအသေးခွင့်နဲ့ပေါ်လာတာကဘယ်ကာလမှာပေါ်လာတာလဲမသိရနိုင်ပါဆိုလို့ပြစ္ဆုတ်ပံအကြောင်းချင်းရ၅ပါးလေယခုပြစ္ဆုတ်ပံခန္ဓာရှိတော့ပေါ်နေတာရင်းမိကြပါသစ္စာခန္ဓာရဲ့ပေါက်ပွားလာတာလေပြစ္ဆုတ်ပံခန္ဓာရဲ့ပေါက်ပွားဒါပြစ္ဆုတ်ပံခန္ဓာကိုယ်ရဲ့နိဗ္ဗာန်အဲ့ဒီဒုက္ခသစ္စာတွေကဟောဒီသမုဒိယသစ္စာဆိုတာတွေကပေါက်ပွားလာပေါက်ပွားလာပေါက်ပွားလာတော့ဒကာဓမ္မတွေဒီတဲ့ဟောဒီနောက်လာမဲ့ဘဝနဲ့ဆက်ပါလိမ့်မယ်ဆိုပြီးများလေးပြဆက်မှဆက်ပါဆက်မှပဲဆိုတော့သိကြကြကောင်းပြီကြရဲ့ဘုန်းကြီးတို့ဒကာဓမ္မတွေဒါမှပေါက်ပွားလို့ဖြစ်ရင်ဒီနာရဘောမဖြစ်ဘူးပေါ့ဒါပေါက်ပွားတယ်ချင်းဒါပြန်သူ့ပြစ်ဒုက္ခအကြောင်းချင်းရ၅ပါးကိုပေါက်ပွားတဲ့တွေ့တဲ့သေရီတမ်းမဲ့ဟောဒီအနာဂတ်ဘောကသွားချင်းအနာဂတ်အကျိုးတော်ဆိုသေရီကလာဝိညာဉ်နာကလာနဲ့ခေါတာဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးပြန်ပေါ့ဘာဖြစ်တာဒီရုပ်ကသေတာကလိုလိုရာရာပြစ်ဒုက္ခခန္ဓာတွေကအသေးခွင့်ဆိုတဲ့ကနာဥပါဒံကမ္မဘဝကြောင့်လားပေါ်ရလားကကျိုးလို့ဒီကမ္မစာရဲမှာကြည့်ပါပေါ်ရလားဒီလူပံခန္ဓာလေးကကနာဥပါဒံကမ္မဘဝတွေမပါဘူးအဲ့ဒါဒီလူပံခန္ဓာကြီးကဒုက္ခသစ္စာခန္ဓာဝင်ကြီးကသေးခွင့်လာတော့ကြောင့်အနာဂတ်ဘဝနဲ့ပြန်ဆက်ဖို့ဆိုပြီးကြားပြမချက်ဘူးလားဆက်ကြအနာဂတ်ဘဝကဘာသစ္စာလဲဟုတ်ကဲ့ဒကာမတို့ဝိညာဉ်နဲ့သာလနာဘာသာဝိညာဉ်ဇာတိကရာမရဏတွေလာလိမ့်မလာဘူးလားဒါရီကဘာသစ္စာဒုက္ခသစ္စာဒါဖြင့်ဒကာမတို့ဘာလဲဒုက္ခသစ္စာကိုဘယ်နှခါရပြီးပြလဲအတိတ်ကြောင့်လည်းဒုက္ခသစ္စာရကြဒီဒုက္ခံရမောဒုက္ခံဒုက္ခသစ္စာတခါရတော့ဒုက္ခဘယ်နှကြိမ်ရှိတော့ကြိမ်ရှိပါဘူးအဲဒကာဓမ္မတို့မှာတဝိုင်းလုံးမှာနောင်မူတဲ့
ဇံမိလကအတိတ်ဖြစ်ပြီးကလာဒီလိုပြန်ဖတ်မယ်ဆိုဒီဝိညာဉ်ကလဲလို့ပြီးပါမယ်ဘာသစ္စာတွေသာဆဲနေမယ်ထင်ကြတယ်သမုဒိယသစ္စာနဲ့ဒုက္ခသစ္စာဒါဖြင့်ဒီလိုဆိုကြပါစို့သမုဒိယသစ္စာကလောင်တတ်တဲ့မိဒုက္ခသစ္စာကလောင်ကြလောင်မင်းကလောင်ကြပဲလဲနေတယ်ငြိမ်းချမ်းတာမပါပါလေတော့ကြွယ်နောက်တုန်းကပဲလို့နေခဲ့ရတယ်ဆိုတာဖြင့်ယနေ့ပေါ်ပါပြီဥဒ္ဓမပါလေလဲနေလောင်မင်းကသမုဒိယသစ္စာလောင်ကြကခန္ဓာဒုက္ခသစ္စာဒါကြလောင်ရတဲ့ကနေပြီးကလောင်မီးပေါ်ပြန်လောင်မီးပေါ်ပြန်လိုက်ရှေ့လောင်ရာဖြစ်ပြန်ရှင်းမလားဒါရင်ခွင့်ရတဲ့ဓမ္မတွေမှာတသံတရားလုံးတပည့်တော်ဗာမြဖြစ်ခဲ့ကြတော့လို့ဘယ်လို့ရှင်းဖြင့်လောင်မီးနဲ့လောင်ရာပဲဖြစ်ခဲ့တယ်လို့သုံးပြချက်ချတယ်ဓမ္မတွေနောက်ကဗာမြဖြစ်ခဲ့ကြလောင်မီးတဲ့အင်းဒီလောင်စာတွေကဘာတွေတောက်လာပြန်လဲ။လောင်ကြီးတွေတောက်လာတော့နောက်ဘာတွေပေါ်ပြန်။ဒါဖြင့်တကယ်ကျွဲနောက်သဗ္ဗရာကြီးသိပြီ။မသိသေးဘူးလား။ဒါကတော့ကျက်ပြန်လဲပြောပါမယ်တဲ့။ဟောဒီကြီးကြောင်းကြောင်းပြစ္ဆုတ်ပံကျိုးမလားဘူး။ပြစ္ဆုတ်ပံကြောင်းကြောင်းအနာဂတ်ကျိုးသဘောကြအတိတ်ကြောင့်ကြောင့်ဒီသက်ကံကြောင့်ကြောင့်သာသာရှိတာအတိတ်ကြောင့်ကြောင့်ဒီသက်ကံကြောင့်ကြောင့်ဒါကြဖြင့်ဒကာဓမ္မတို့နောက်ဆုံးကငါသာဖြစ်ခဲ့ပါလေမတော်ဆိုတော့အကြောင်းကျိုးပဲဖြစ်တယ်အကြောင်းကြောင့်ကျိုးဖြစ်တာပဲယောက်ျားရင်းကပါသေးတာအကြောင်းကျိုးတွေကလဲနေတယ်ဆိုတာပေါ်သေးလားငါတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်သမှုရနဲ့ဒုက္ခသာလက်ပဲသစ္စာ၄ပါးမှာမဂ္ဂသစ္စာနဲ့និရောဓသစ္စာလုံးလုံးဘဝများစွာကမပါခဲ့ပါလားဆိုတာသုံးချက်ချက်ချာဘဝများစွာကဘယ်သစ္စာနှစ်ခုနဲ့သာလက်နေရတော့သမှုရကဲကျေမဂ္ဂသစ္စာနဲ့និရောဓသစ္စာဘယ်ခါမှမပေါ်ဘူးဟုတ်ပါရဲ့အဲဒါဖြင့်ဒီနေ့တော့ဖြင့်ဘိညုရဂါရမတွေမှာမဂ္ဂသစ္စာနဲ့និရောဓသစ္စာပေါ်ပြောရအောင်သေးသေးချာချာမှတ်ကြပါယနေ့ဘယ်တရားဟောမှာပါလဲမဂ္ဂသစ္စာနဲ့និရောဓသစ္စာပေါ်ပြောရအောင်ဟောပြီဒါဖြင့်ဒဂါရမတို့အဲ့ဒီအောက်ဆုံးမှာရှိတဲ့ညာလေးကိုကြည့်တယ်ပေါ့နော်။ဟောဇာတိုင်းဆိုတော့ဒကာရမတွေရတာကဝိညာဖြစ်ပြီးသင်္ခါရသင်္ခါရဖြစ်ပြီးဝိညာဏဝိညာဏဖြစ်ပြီးနာမ်နာယုတ်နာမိုက်ပါဖြစ်ပြီးသတ္တနာဖတ်တာဝေနာတဏ္ဏဥပါဒံဘဝဇာတိဒရာမရဏဒီလိုလဲမပေါ့ဘူး။အဲအတိတ်ကြောင့်ကဒကာရမရဲ့ပြည့်တဲ့ဓမ္မိကသင်္ခါရပြိစုပန်ရောကဝိညာဏသတ္တရာဘာသာဝေဒနာဟုတ်လားပြိစုပန်ကြောင့်ကတဏှာဥပါဒါကာမဘောရှင်းမလားအနာရာရောကဇာတိသရမတ္တဒါပဲရှိဒီလိုကြီးဆက်မလဲဘူးလားအဲဒီလိုဆက်နေတော့ဒါဘာကြောင့်ပြည့်သွားပါလိမ့်မလို့ဆိုတော့ဒီညာအစက်ကလေးကိုမဆက်တတ်လို့မှားဒီစကားလေးကိုလာပေါ်လာဒီစကားလေးကဘာနဲ့ပါသတ္တရုံဆိုလို့ရှိရင်သစ္စာအကျိုးနဲ့သစ္စာအကြောင်းသွားသတ်ကြည့်လေဒီဘက်သစ္စာအကျိုးတရားနဲ့သစ္စာအကြောင်းတရားသွားသတ်ဒါဖြင့်ဒီအကြောင်းတရားကပေါ်မှကိုက်သုံးနာကမပေါ်မှကိုက်တယ်ဘယ်လိုမှကြသုံးနာမမပေါ်မသိကြမယ်ဆိုတဲ့ရှင်းညာ။ဟောပြီဒါဖြင့်သုံးနာမမပေါ်ဒကာရမတွေဒီစိတ်ကလေးကိုဆက်ရအောင်နော်။ဒီစိတ်ကလေးကိုဆက်ရအောင်ဆိုတော့ဝေဒနာဖြစ်ပြတဏှာဆိုရင်ဆက်ဝေဒနာဖြစ်ပြတဏှာ
ကျင်းတယ်အဲ့ဒါလေအောင်းလာကြည့်လိုက်တော့ဘုရားဓမ္မတွေစာရွက်ပဲကြည့်တာမျက်နှာမှမဘယ်နဲ့ပါတော့တဲ့ဝေဒနာယောကသနာယောကျင်းရဘယ်လိုဒါဖြင့်ဝေဒနာယောကသနာယောတို့မှာဒကာဓမ္မတွေမလုံနိုင်လို့ရှိရင်ဒကာဓမ္မတို့ဖြတ်ပြီသမောဖြတ်ပြီဝေဒနာယောကသနာယောတို့မလုံနိုင်ခင်ဗျားတို့ဆရာဘုန်းကြီးနဲ့ကမတွေ့ဘူးတကယ်သူတော်ကောင်းတွေနဲ့ကမတွေ့ဘူးဆိုရင်ဖြင့်ဒါထုံးတာပဲမှန်ပါဗျာအဘဒေဗျာဝေဒနာဝေဒနာဗျာသနာပါဒီညာလေးကဘယ်နဲ့ဗျာဝေဒနာနဲ့ဒနာချက်ပြီဒနာဗျာသနာပါဒီကနာဗျာသနာပါဘာဘာဘွားဗျာသာဟုတ်တကယ်တော့အနာကအကျိုးနဲ့သွားချက်သနာပါဒါဒီဘာဒေသာဒုက္ခပါဒုက္ခဒေသာဇေယမန္နာရောဒုက္ခပါဘယ်နဲ့ကြောင့်ဒီဒုက္ခသစ္စာကြီးတပည့်ရကိုတွေ့ရပါလိမ့်မလဲလို့မေးတဲ့အခါကျတော့ဝေဒနာဖြစ်เสียတဏှာကိုဒကာဓမ္မတွေကကြိုးစားနေသဘောကျဝေဒနာဖြစ်เสียတဏှာကိုဒကာကျေတို့ကလိုက်စားပြီဝေဒနာနိရောဓတဏှာနိရောဓကိုမလိုက်စားပြီအဲ့ဒီ၅ပါးဟုတ်ရှင်းရဒါဖြင့်ဒကာဓမ္မတွေဒါလေးဆက်ကျင်လို့ရှိရင်ဝေဒနာဖြစ်ပြဒီစိတ်ကလေးများလို့ဆက်ကျင်လို့ရှိရင်ဒီဘက်ကဝေဒနာဒါဖြင့်ဝေဒနာရောတာသံဃာရောတော့သိရေးကြည့်ဒကာဓမ္မတို့ပါရေးကြည့်ပါဝေဒနာရောရှင်းကြဒါဖြင့်တို့တွေကလည်းဆိုလို့ရှိရင်ဝေဒနာဖြစ်เสียတဏှာနဲ့ဒီပဲဆိုပြီးဒီကရာဒီကဒီပြည့်လဲမတော့ရဘူး။အဲ့ဒါဝေဒနာကြောင့်ပြည့်ပါလေငုံမေးဖြေရကြ။ဘယ်လိုပါလိမ့်ကြ။ဝေဒနာဖြစ်เสียတဏှာဆိုလို့ရှိရင်ကာမဘဝဇာတိတွေနဲ့နာရဘဝတွေဆက်ရတယ်။ဒါကမှမဆက်ပါနဲ့။မရဘူးတဲ့ဒါဖြင့်ဝေဒနာဖြစ်เสียတဏှာဆိုရက်သာဒီတကကျွဲတန်တရားဆက်လံသဘောကျဒါကြောင့်ဝေဒနာဖြစ်เสียတဏှာဆိုတာပရိစ္ဆေမှုကလေတံဆိုတာပြောရတာဒါဒီလိုပြရတဲ့အကြောင်းလေးတိုင်းဖတ်လိုက်တော့ပါတယ်ဝေဒနာနိရောဓတဏှာနိရောဓလို့ဆိုတာတရားဓမ္မတွေရှင်းသွားပြီဟာဝေဒနာချုပ်အောင်ရှင်းနိုင်လို့ရှင်တဏှာချုပ်ဒီကနာချုပ်လို့ရှင်ဥပါဒံတော့ချုပ်ပါဗျာ။ကာမဘဝချုပ်ပါဗျာ။ကာမဘဝချုပ်တော့သမုဒိယသစ္စာချုပ်ပါဗျာ။သမုဒိယသစ္စာချုပ်တော့ဘိုးရဲဒုက္ခသစ္စာဆိုတဲ့ဓာတိစရာမရဏလာသေးရဲ့။ဒါဖြင့်ဝေဒနာရောတာသနာရောတာဆိုတာသမုဒိယသစ္စာချုပ်အောင်လုပ်တယ်။ဘောရ။ဝေဒနာရောတာသနာရောတာဆိုတာဝေဒနာဖြစ်เสียသနာလို့ဆုံးကြမှာပါလိုက်တဲ့မြန်းတဲ့တမ်းမှာကြည့်လိုက်တော့ဩပရိစ္ဆေသမုပ္ပါချက်တာရှင်းလားဝေဒနာရောတာဒနာရောတော့ဆိုတာကပရိစ္ဆေသမုပ္ပါချက်တာရှင်းလားဒါဖြင့်ယခုပြည့်စုံပံဘဝမှာပဲဒကာဓမ္မတို့ဝေဒနာကိုဥပါဒနာရှုရတယ်ဒါကြောပါလို့ဝေဒနာဥပါဒနာရှုတော့ဒဂရမလေးကမှတ်ပါတဲ့ဒီဝေဒနာလေးဝေဒနာပေါ်တိုင်းပါတယ်ဝေဒနာကဒဂရမလေးမှာသင်ထားတာကဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာလို့မဟုတ်ဘူးလားသောမနကဝေဒနာသောမနကဝေဒနာလို့ဝေဒနာ၅မျိုးမဟုတ်ဘူးပေါ်တိုင်းပေါ်တိုင်းဒါကခန္ဓာရဲ့ပေါ်တာပဲသိစိတ်ပံခန္ဓာရဲ့မှာပေါ်တာပဲပေါ်တိုင်းပေါ်တိုင်းဒဂရမလေးကတဲ့အဝေနာပေါ်ရင်ဝေနာဖြစ်ပြဲလို့ဉာဏ်ရှိရှိဉာဏ်ရှိပြီးတော့ဟောဒီဆက်ကလေးကပြတ်သွားဒီဆက်ကလေးကဓမ္မကဝေနာနဲ့ဒနာဆက်တာကိုမက်ကကြီးမြားလေးပေါ်မှာသွားကြမက်ကမြားလေးပေါ်မှာသွားကြတော့ဒီမြားလေးကိုမက်ကဖြတ်ပါတယ်ဒါဖြင့်ဒနာလာလေးဒါဖြင့်ဝေနာနိရောဓာဒီညမှာဖြစ်တဲ့ရှိတဲ့မက်ကလေးကိုတဏှာရောရောတိမဲ့ကိုတဏှာချုပ်အောင်ချုပ်နိုင်တာဘယ်လိုပါလဲအဲမဲ့လာတော့ဒီတဏှာဆက်ခွင့်ရတယ်ဝေဒနာကဝေဒ
ဖို့ဒီလိုဝေဒနာကိုဖြစ်တဲ့အိဆာလို့ဆိုပြီးမက်ကလေးကြီးကြားသွန်းလိုက်ဘုရားကြီးကြီးကြားသွန်းလိုက်တော့စက်သေးရဲ့ပြတ်ဆိုတာပြတ်အတက်ကအပြတ်ဆိုရင်းမိအတက်ကဘာလဲအတက်ကပြတ်ဖြစ်သွားတော့ရှင်ဘာပြတာလုံးတော့မဲတဲ့ဒီနာဂတံ္ဍရာရေကိုပြတ်ပါပြီပြတ်သေးဘူးလားဒါကြောင့်ဉာဏ်ဓမ္မတွေရှုနေတဲ့ဝေဒနာပေါ်တိုင်းပေါ်တိုင်းရှုနေတာဒါကဓမ္မတွေသိတဲ့အတိုင်းပြစ္ဆုတ်ပံအကြောင်းတရားကိုဖြတ်ဗာရီပြတ်ဒါကြောင့်ဒီလိုမလုပ်တဲ့ပုဂ္ဂိုလ်သူတွေမှာဖြင့်ဒကာကျွယ်စုကြီးတောင်းနေတယ်ဒီလိုတော့ဒီစက်ကလေးမဖြတ်ဘူးဆိုတော့ရှင်ဖြင့်ပြတ်ပါမလားတကယ်ကိုဝန်းနဲ့မဲ့လာမှာနော်ပေါ်လာတယ်လေခန္ဓာကိုယ်ထဲမှာဝန်းနဲ့မှာပေါ်တဲ့ဝေဒနာမက်ကလည်းဝန်းနဲ့မှာပေါ်တဲ့ဝေဒနာမဲ့ဆိုလို့ရှိရင်ပြတ်ပြတ်ပါဘာဒီမဲ့မလာတော့ပါဘူးတပည့်တို့ထုံးစံတိုင်းမဲ့နေပါတော့မယ်ဆိုလို့ရှိရင်ဝေဒနာဖြစ်เสียတဏှာပဲလားတပည့်ကဒါနဲ့ဝေဒနာကိုဖြစ်ပြနေရင်ရှားတဲ့မက်ကဒီအဆက်ဆက်ဝေဒနာဖြစ်ဖြစ်နေဒါပေမဲ့ဒီစက်ဆက်နိုင်တယ်ဒီစက်ကမဆက်လို့ရှင်ဒီစက်ကအပူဖြစ်သွားတယ်ရှင်းလားဒါပြန်ဝိပဿနာလောက်တာဒီဓမ္မတွေသိဏမစာနဲ့နံပါတ်အစရှိရလို့ရှင်ဝေစက်ချက်ပါလိမ့်မလို့ဒေရှာမတ်ပါဒေရှာမတ်ပါနဲ့နံပါတ်အစချက်တယ်ဒဂရမရဲ့ဥပဒနာလောက်တာဒီတိစ္ဆတာလားနှိစ္စတာလားအဲ့ဒီတိစ္ဆကတော့လွန်ပြီးသားမှဖြတ်လို့မရဘူးနှိစ္စကတော့ယခုဖြတ်မယ်ဆိုရသေးတယ်ရင်းမိနှိစ္စကတော့ယခုဖြတ်မယ်ဆိုသေချာရပါသေးတယ်ဒဂရကျသေးကြပါလားဒါဖြင့်ယခုဘုရားနိဗ္ဗာန်ရနိုင်မရနိုင်ဆိုတော့ဘာပါလိမ့်မလို့တော့မဲတဲ့ခါကျနေ့ဆက်ဖြတ်နိုင်ရင်နိဗ္ဗာန်ရနေ့ဆက်မဖြတ်နိုင်ရင်နိဗ္ဗာန်မရဘူးဆိုတော့ဩဒါဖြင့်ဆရာသမားနဲ့ခင်ဗျားတို့ကကဲတပည့်တို့ဗျာနေ့ကိုဖြတ်တတ်တဲ့မဲအလုပ်လုပ်ပါတော့မဲလို့ဒီတရားပွဲမှာတရားဓမ္မတွေတာဝန်ခံလို့ရှိရင်တဲ့ဒီချက်ကလေးကဖြစ်ပြရတော်ကြဘယ်လိုတကယ်ပါလို့วะသိပြမှာပဲဒီဝိုင်းနဲ့မထောင်းနိုင်တော့မလုတ်တဲ့ဝိပဿနာလုံးမလုတ်ဘူးဒါနာလေးလုံးသီလလေးလုံးကောင်းနေပဲသာယသမီးဒီဝိုင်းနဲ့ချိန်ကုန်နေတဲ့မဲ့ဆိုင်တဲ့အလုပ်ကိုမလုတ်တော့ပါဘူးဆိုတဲ့ပုဂ္ဂိုလ်တက်ကကဝေနာပြည့်ဆရာကနာဆိုပြီးဒီဘက်ပြန်ထွက်တယ်ဒုတိယဆက်နေတယ်ဆက်ပြီးတတိယဆက်နေပြန်ထွက်တယ်သေးသေးချမ်းနဲ့နိုင်တတိယကဆက်ပေးနိုင်မယ်ဆိုပြီးကဇာတိဇရာမရဏပြန်လာမလာဘူးလားအဲ့ဒါကဘာမလို့တဲ့ပုဂ္ဂိုလ်တုံးဆိုတာကယနေ့ချင်းရှင်းရှင်းကြီးပေါ်ပါပေါ်ပါပါတခါကျော်ဘယ်လိုပေါ်လာလဲဝိပဿနာမလုပ်တဲ့ပုဂ္ဂိုလ်ချင်းဒကာဓမ္မတို့ဒီဆက်ဆက်နိုင်မှာမဖြတ်ဘူးစက်တယ်လားဖြစ်တယ်ဖြတ်တယ်လို့ဖြစ်ပါဘူးဒါဖြင့်ခင်ဗျားတို့ကြားလိုက်ကြပါပြီဘုန်းကြီးတို့ဒကာဓမ္မတွေဆရာသမားကိုယ်ပဲသိက္ခာပိသီနီနာယူပြီးဒီကာလနေတိုင်းဖြစ်ဖြစ်ရှုကြရဲ့လားလို့ဘုန်းကြီးကမေးတယ်မေးတဲ့အခါကျဒကာဓမ္မတွေကလည်းရှုကြတယ်ဗျာလို့အများပဲဖြေကြအများဖြေကြတာအော်တို့ဘာကြောင့်ဥပဒနာရှိရပါလိမ့်မလဲဆိုတာချင်းယနေ့ပေါ်လာတယ်ဗျ။ဒကာဓမ္မကနှစ်နဲ့ကုန်းနဲ့ဆက်မိအောင်။ရှင်းပါတယ်လေ။အဲဒါဖြင့်ကိုယ့်အကိုဖြန့်နေကြတာကိုအင်းဘာလို့နေရ။ကိုယ်ဖြစ်လာမဲ့ဒုက္ခတွေကိုဖြန့်နေကြ။ဒါဖြင့်ဒကာဓမ္မတို့ဥပဒနာလို့ဆိုတာသူများကျုံကလုပ်တာလားကိုယ်လာမဲ့ရှိဒုက္ခတွေကိုဖြတ်နေတာလားဒါကြောင့်ဒကာရမတို့မှတ်လိုက်သမ်းပါကိုဖြတ်ရင်ကိုသာပြတ်ဘာမီးကဖြတ်ရင်သမေးသေးကဖြတ်ရင်အဲဒါကြောင့်ခင်များတို့ဒါနဒါနတို့သီလတို့လို့ကဲဒုက္ခနာလည်းလုတ်ပါပြီသီလလည်းဖောက်တည်ပါလေအားလုံးမြတ်ကြီးကြပါဆိုတော့ထောက်ဝရရရတော့ကိုယ်တိုင်ချမ်းသာကိုရတာဖြစ်လေတော့ကြောင့်နဲ့မက်စစ်သာဆိုရင်
အမြဝေလို့မရဘူးရှင်းမလားရှင်းပါပါအမြဝေလို့ပဲလားမရဘူးဆိုတာသိကြကြသိပါပါအောင်ပြီဒါချင်းဒကာဓမ္မတွေဘုရားတံဃာဒီနမဝင်တော့ကိုယ်နဲ့မှမက်ကလေးဝင်လာတယ်ကိုယ်နဲ့ကဝေဒနာကိုကိုယ်မဲ့နဲ့ရှုလိုက်တော့ဒီစက်ကလေးပါဖြစ်ပြတ်သွားကြမှုဒီပါဠိတော်ကပြတ်ဘယ်နဲ့ပါလဲဝေဒနာကဝေဒနာကဖြစ်ပြထုတ်သွားတဲ့တွေ့တဲ့မဝင်လာလို့တဲ့ဝေဒနာညရောတာတဏှာညရောတော့ဆိုတော့တဏှာထုတ်တယ်ဆိုတော့သာဒီတဏှာမလာပါဘူးတဲ့ဒီညံမက်ကဖြတ်လိုက်ပြန်လာဒါဖြင့်ဝေဒနာစိတ်ကြည့်တွေ့ရင်ဝေဒနာကဒါခန္ဓာရဲ့ပေါ့ဗျာဒီဝေဒနာရဲ့ခန္ဓာရဲ့ပေါ်တော့တကယ်ဖြစ်ဖြစ်ရှိတော့မက်ကဒီအဆက်ပေါ်မှာလာပေါ့မက်ကဘယ်နေရာလာပေါ့ဒါဖြင့်ဆက်ပြတ်တာမက်ပဲရှင်းမလားဆက်ပြတ်တာမက်ပဲအဲဆက်ပြတ်တာမက်ပဲဆိုတာဒကာဓမ္မတွေတောင်းသိကြပါဦးဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဒီလိုလိုပဲဥပဒနာလုံးကြပါဥပဒနာလုံးကြပါဆိုတာကိုယ်ဒုက္ခဖြစ်ကြောင်းကိုဖြတ်ပါပါပါလေကိုယ်ဒုက္ခဖြစ်ကြောင်းကိုဖြတ်ပါလို့ဆိုရတာကျုပ်တော့ဖြင့်ဒကာဓမ္မတွေကအဲဥပဒနာတော့ကျူးစားပါလေကျူးစားမယ်ဒကာတွေကြတော့မကျူးစားဖြစ်ဘူးကိစ္စဝတ္တတွေကများလုံးလို့ဒကာဓမ္မတွေဒီလိုလိုပြောတတ်ကြအဲ့ဒီပြောတာဒီကိုယ်တော့ကကိုယ်မဖြတ်ချင်သေးလို့ပြောတယ်ဘယ်လိုမှတ်ကြကိုယ်တော့ကမဖြတ်ချင်သေးလို့ပြောကိုယ်တော့ကကိုယ်မဖြတ်ချင်သေးလို့ပြောကြတဲ့ဒကာဓမ္မတွေပဲဆိုတော့ဒီနေ့တော့ဖြင့်ကျုပ်ဥပဒနာအလုပ်ဟာမလုပ်မိဘူးမှန်ပါပါဘာလို့လဲဟိုကိစ္စတွေကများလို့အဲတရားမုန်းကလည်းကတိန်လေးတွေကခင်းကြရှိတယ်မင်းသွားပြလာကြရတဲ့ရှိတယ်သာဝုဒ္ဓမျိုးကရှုပ်မျိုးကတွေရတယ်ရှိတယ်။ဒါကြောင့်ဒီလိုရတယ်ဒီနေ့ဥပဒနာအလုံးမလုပ်ဖြစ်ဘူး။မဟုတ်ပါဘူး။မဲ့မပေါ်ဘူးပေါ့ဗျာ။မဲ့မပေါ်ရင်ဒါချက်တယ်။မဲ့မပေါ်ရင်ဝေနာပြည့်စရာ။ဝေနာပြည့်စရာ။ဥပဒနာပြည့်စရာ။ကမ္မဘဝပြည့်စရာ။ဒါကြယ်ကမ္မဘဝနဲ့ဇာတိဆက်။သိရမလား။ဇာတိပြည့်စရာဇာမရဏရောကဲဒကာဓမ္မတို့ခင်ဗျားတို့လဲလိုက်တဲ့စင်ကြီးဟာဩဒီလိုတော့စက်ပြရကြုံဒုက္ခနဲ့ဘာနဲ့လဲဒုက္ခနဲ့ဒုက္ခနဲ့စက်ပြရကြီးဩမှဆရာသမားပဲကြောက်ကြောက်ဒကာကျော်ရပါလေဖြစ်နိုင်မှာတော့ကောင်းပါလားကောင်းပါပါဒီလိုဒီလိုဉာဏ်မအားရနဲ့ဥပဒနာမရှိဘူးပြဒုက္ခနဲ့ပဲဆက်ရအောင်တော့မှာပဲတယ်လို့ရောကောင်းရဲ့ဒုက္ခဆိုတာရှောင်ရရှားရမှာကိုဆက်ပြရည်ဆိုလို့ရှိရင်ဒကာကျော်ကြီးကသိုးရတဲ့လူသဘောပါကြအဲ့ဒါကြောင့်ဒီပြင်ကိစ္စတဲ့ဒီကိစ္စရေးကြည့်တယ်ရှုပတ်တဲ့ကိစ္စရေးကြည့်တယ်ဆိုတာဒကာကျော်လေးလေးစားစားမှတ်ပါဒီမှန်ကြီးကလားဝေနာကြည့်တယ်ခဏလည်းလားခဏလေးဆရာဘုရားခဏလေးဆရာဘဝပြည့်စရာဒကာဓမ္မတို့34ပါးချက်မဆက်ဘူးလား34ဆိုတော့3ကပါးသေးစွာ4ကဒုက္ခဘုမှုပြန်တဲ့ဒုက္ခသွားတယ်ဒါကတော့သိနာမနာဘူးလားအဲ့တော့ဘုန်းကြီးများကတော့ဖြင့်ဩခင်ဗျားတို့လူဆိုတော့သိကိစ္စများတယ်ဒါကြောင့်ဥပဒနာလဲခင်ဗျားတို့ကဒကာကလေးပြက်ွက်ပြီးဒကာကသွားတယ်ရှော့သေးပြောလိုက်တာခမည်းတော်အမှန်နာပါနာပါဗျာဒါကြောသိမ့်တာနာပါဗျာလူဆိုတာသိကိစ္စများတယ်ဒါကြောင့်ဒီလိုမလုံနိုင်တော့ခမည်းတော်မလုံနိုင်တဲ့ဥစ္စာကိုလည်းဘုရင်များလည်းသိပါပဲသိရင်သိ냐တော့လည်းမလုံမဖြစ်ဘူးလို့ပဲတိုက်တွန်းရနာပါဗျာဘယ်နဲ့ရောမလုံမဖြစ်ဘူးလို့ဆရာဘုန်းကြီးတိုက်တွန်းပါလိမ့်လို့ဆိုတော့နင့်နဲ့ကုန်ဆိုင်ခက်ပြီနာပါဗျာဒါကြောပါလားတိပြန်လုံးလုံးနေတာကနင့်နဲ့သုံးဆက်တယ်ဗျမှန်ပါဗျာတိပြန်လုံးလုံးတာကဝေဒနာနဲ့ဒနာနဲ့ရောမှန်ပါဗျာပတ်ပန်နဲ့ဒနာနဲ့ရောမှန်ပါဗျာအင်းပတ်ပန်နဲ့ဒနာနဲ့ဒနာရောမှန်ပါဗျာနာယုနဲ့ဒနာရောမှန်ပါဗျာဝိညာဉ်နဲ့ဒနာမှန်ပါဗျာသုံးဆက်သူတို့က
ပေါ်တယ်ဒါပြန်အားလုံးစကားဓမ္မတွေခွန်ကြီးများသတိပေးပါတယ်ဘယ်လိုသတိပေးကြပါလဲတော့လို့မေးတဲ့အခါကျတော့ကိစ္စဝိစ္စတွေများလုံးလို့တပည့်တော်ဒီနေ့ဥပဒနာမရှိနေဘူးခရားလို့ဆိုတဲ့ဆက်ကိစ္စဝိစ္စဆိုတာဘာလုံးလို့ဝေဒနာဖြစ်ပြဟုတ်ပါဘူး။ဟုတ်ပါဘူး။အင်းသာသနာပြည့်ပြ။ဟုတ်ပါဘူး။နာမယေဘပြည့်ပြ။ဟုတ်ပါဘူး။ဝိညာဏပြည့်ပြ။ဟုတ်ပါဘူး။ဒါခင်ဗျားတို့ကိစ္စပါ။ဟုတ်ပါဘူး။ရင်းမိ။ရင်းမိပါဗျာ။ဒါဖြင့်နင့်နဲ့သုံးချက်ပါလား။ဟုတ်ပါဘူး။သုံးတယ်ကနင့်နဲ့သုံးတယ်ကစက်မင်း၄စားမြ။ဟုတ်ပါဘူး။ဒါကသုံးတယ်လေးရဲ့ဆက်တော့။ဟုတ်ပါဘူး။ဆက်လိုက်ရင်ဇာတိဒုက္ခဖြစ်တယ်။ဗျာမနာဟဲ့ခင်ဗျားတို့ကကိစ္စဝေဆာများလို့မကြည့်ဘူးဆိုတာကအပြောကလာဆိုတယ်အလုသွားရခြင်းဒုက္ခတွေသိမ့်ပြရပါပြီအလုသွားရပါဒုက္ခတွေသိမ့်ပြရပါပါတကယ်ကျွယ်ပြောလွယ်သလောက်အခံရခက်ပါလိမ့်အပြောလွယ်တော့အပြောရတာဖြင့်လူလူချင်းပြောပြောဘုရင့်ကိုပဲပြောပြောစိတ်ထားအားတော့ဖြင့်ဒီလိုမလုပ်လို့ရှင်မဖြစ်ဘူးဆိုတာသိပါရဲ့။ဘုရားကနာလုပ်လို့မလုပ်လို့ရှင်ဖြင့်မဖြစ်ဘူးဆိုတာသိပါရဲ့။ဘုရားကတပည့်တော်ကဘုရားအသားနဲ့မြန်းနဲ့ဒါဆွေးနဲ့မျိုးနဲ့ရက်နဲ့ယွမ်းနဲ့နေရတော့မกินတရားလေးကရှိဆိုတော့ဒါပြောရင်တပည့်တော်ဆက်ပြန်ဆက်လိုက်ပြီမกินတရားလေးဆိုတာတဏှာဟောဒီခန္ဓာနဲ့ဟောရတယ်မกินဘူးဗျာရင်းမိလားဒီခန္ဓာနဲ့ဒါဖြင့်တတိယလို့မกินတရားလေးရှိတော့ဒိဋ္ဌာချွေးရင်းရဲ့ရှိသွားတယ်ဗျာလို့ဆိုတော့ဩခင်ဗျားတို့လူပြာဒီလိုနဲ့နေကြတာပဲလို့ဆရာသမားများကလည်းအလိုက်ပြောရင်မှားတယ်ဘယ်နဲ့လဲကျောင်းမှာကျောင်းမှာကိုရက်တွေကဝေဒနာနဲ့တဏှာနဲ့ဆက်ပါတယ်ဆက်ပါတယ်ဟုတ်ပါတယ်ဓမ္မကင်းတရားဟုတ်တယ်ဒါကဓမ္မလေးခန္ဓာဒါလည်းမကင်းတရားတပည့်တော်ကရှိနေတော့လူကိုယ်တိုင်သင်္ချာရှိနေတော့မကင်းတရားရဲ့ရှိဆက်ပါဗျာတပည့်ကြဒါကလူကိုယ်တိုင်ဒါဝိညာဉ်ပေါက်သွားလာတော့မကင်းတရားမကင်းတရားဆိုတာဘာပါလဲဒီကိုယ်မျက်စိအောင်မှာဖြစ်နေတော့မကင်းတရားရှိရင်းနေကြလားဒါကခန္ဓာကိုယ်မျက်စိအောင်ပေါ့ဗျာသာလားဆိုတာမျက်စိမျက်စိအောင်မှာဖြစ်နေတာဒါတွေကဘာလဲမကင်းတရားရှိအဲ့ဒါလို့ရကျင်းမှာပဲတော်မှာပဲဒီခန္ဓာကြီးကရှိနေတော့တပည့်တော်ကလည်းအိမ်မှာနေတော့သူတို့ကလည်းလာပြီးပြောရဆိုကြတယ်နော်သူတို့နဲ့တတိယောသူတို့ငင်းဟုတ်လားသူတို့နဲ့ဆိုတော့ဒီဘက်ကတတိယောငင်းမกินတရားရဲ့ရှိရင်းနေပါလားတတိယောနဲ့မกินတရားရှိဘူးလားတတိယောနဲ့ဆိုတာခန္ဓာ၅ပါးမกินတရားဆိုတာသနာမกินတရားတခုရဲ့ပေါ်ပါလားသူလာရင်သနာဖြစ်เสียဘုရားသနာဖြစ်เสียသေးသေးကမ်းနဲ့ဘဝပြည့်ပြ။ဟုတ်။နင့်မပြတ်နိုင်တဲ့အတွက်သုံးကြတော့တခါတည်းတခါဓမ္မကရှုံးပေးလိုက်ရ။ဆက်သွားတော့ဆက်သွားတော့ဘာသုဒ္ဓံနဲ့သွားချက်။နိကမူရိယသစ္စာတခါဓမ္မတို့တဲ့။နိကံနေပြီးသုံးဆက်မိတာနဲ့နော်။နိစ္စဆက်မိတာနဲ့သုံးဒုက္ခဖြင့်ကိုယ်ပိုင်သိမ့်ပြရပြီ။ဘယ်လိုဆိုရမလဲ။နိဗ္ဗာန်နဲ့နဲ့နဲ့ဆုံးချက်မိလို့နိဗ္ဗာန်ကဒုက္ခကိစ္စကိုယ်တိုင်သိမ့်ပြရ။လောအောင်ပြင်းနိုင်ပါ။ဒါင်ခမရတို့လေးချူသွေးပြီးကလာမြို့သုံးတွေသုံးနေတဲ့မကင်းတရားဖြင့်ယနေ့ရှင်းပါ။ရှင်းပါဗျာ။ဘုရင်ကမကင်းတာတော့မေးတာဒါကဒကာဓမ္မတွေခဏငါပါ။ဟုတ်တယ်မကင်းတာကသတ္တနာပါဗျာ။ဒကာကျင်းကြီးသိပါပါဘုရား။ဒါကြက်သာသုံးတယ်ဒီဥစ္စာ။မသုံးဘူးလား။သုံးပါပါ။ဒီကအရေးကြီးတယ်။အယောက်ငယ်လေးရယ်ဆက်နေ။မကင်းတရားဖြစ်နေ။အဲ့ဒါကြီးတော့ဒီနေ့တော့လက်ပြန်တော့ဥပဒနာလုံးချောင်းလန်းချောင်းလာလိမ့်။ဘာကြောင့်လဲမကင်းတာကမင်းဥပဒလက်ထက်ကလေးကမကင်းခဲ့။သုံးပါပါ။သူ့လက်ထက်ကြောင့်မသိဘူး။မကင်းဘူးဆို
ပြောတော့နင့်နဲ့သုံးနဲ့ဆက်လိုက်ဒါဖြင့်နေရာဓမ္မတွေမကင်းသေးရဆိုတဲ့အသေးပဲဖြင့်အားလုံးနေရာဓမ္မတွေရှင်းဘာနဲ့ပါဆက်လိုက်နင့်နဲ့သုံးဆက်လိုက်ရင်ရှင်းဒုက္ခနဲ့သမုဒိယသွားချက်တပည့်ရနင့်နဲ့သုံးဆက်လိုက်တော့ဒါကြင်ဒုက္ခနဲ့သမုဒိယပဲဆက်ရရခြင်းဒီသမုဒိယကဒီဒုက္ခကျိုးတော့ပြေးတော့လေးတော့ခြင်းမရှိမဆိုင်ပဲနဲ့ဆိုတော့ပင်မခံပြီးဒုက္ခရောက်တော့မှာပဲဒါကြွယ်ရင်းပြီဒါကြင်ဒါကြွယ်တော့အသုံးသမ်းနေရဘယ်လိုပါလိမ့်မလို့ဆိုတာကယနေ့ရင်းပြီဘယ်လိုနဲ့ရင်းပြီမကင်းတရားမကင်းတရားဘာလဲဗျာမကင်းတယ်ခန္ဓာနဲ့ခန္ဓာနဲ့သူတို့ကိုခင်တွေ့တဲ့တဏှာနဲ့သွားချက်ဘုခန္ဓာတွေကတဏှာကသူတို့ခန္ဓာနဲ့သွားချက်ဘုခန္ဓာတွေကတဏှာကဒါကြောင့်နိဗ္ဗာန်ပါဒုက္ခပင်ကြီးကသမုဒိယဈေးဈေးလာတိုင်းငရငါလည်းမကင်းတရားတွေပဲယနေ့ရှင်းမလားတရားကျောင်းကလည်းပါဆက်လိုက်တယ်နိကဘာဒေသဒုက္ခနေပါဘုရားမကင်းတရားကသမုဒိယနေပါဘုရားဒါပြန်နဲ့တော့ဆွတ်လိုက်တဲ့အတွက်လေးချောင်းလို့ရပါမယ်အဲဥဒ္ဓမောင်သိချက်ဆရာကောင်းပါဘုရားတရားဓမ္မတွေကောင်းနာလေဂိုင်းတပည့်တော်ရှင်ဗျာဒီနေ့မကင်းတရားရှိသေးကြောင့်ကြွားပြီးဒီကလာသိုံမေးလိုက်ဦးမယ်ဟုတ်လားကိုမိတ်ဆွေတွေပေါ့ဗျာအင်းအတုပါလေးဖြင့်ကြွားပို့လိုက်ဦးမယ်မင်းလာကန်းကားလေးဖြင့်ကြွားလိုက်ဦးမယ်ဆရာဘာကြောင့်မကင်းတရားကရှိတကယ်ကြွေရင်းကြီးသုသမောင်ရင်းကြီးဘာနဲ့ပါဆက်လိုက်မယ်လို့ပြောတာလဲနင့်နဲ့ကောင်ဆက်လိုက်ကဲနင့်နဲ့ကောင်ကနားလိုက်ပြီသစ္စာနှစ်ပါးနဲ့ပြောလိုက်တာဒုက္ခသစ္စာဒုက္ခသစ္စာနဲ့သမုဒိယသစ္စာတပည့်တော်ဆက်လိုက်ပါဗျာဓမ္မတပည့်တော်နောက်ဒုက္ခကိုပို့ပိုက်ထားရအောင်အနာရဒုက္ခပို့ပိုက်ထားရအောင်ဆိုတဲ့အဓိပ္ပာယ်ရောက်မရောက်ရှင်းညလားဒါနဲ့ဘုန်းကြီးတွေကဓမ္မတွေဒီကားလို့ဆိုလို့ရှိရင်အဲ့ဒီအလုပ်တွေဟာအပူလုတ်တယ်လို့ဆရာဘုန်းကြီးကခေါ်တဲ့အခါကျတော့ဒကာကျော်ဩဘုန်းကြီးကဘုန်းကြီးတို့ပြောတာကိုလို့အောင်းမင်းဒကာကျော်ဘုန်းကြီးတို့ပြောတာလားတဲ့ခင်ဗျားတို့ဒုက္ခရောက်ဒုက္ခနဲ့သမှုရိယဆက်မှုကြောင့်ဒီဒကာဒုက္ခရောက်တော့မယ်ဆိုတာသိလို့ပြောတာလားဘုန်းကြီးတို့ပြောတာဟုတ်သေးရဲ့ဟုတ်ဘူးတဲ့ဒုက္ခတွေပရိစ္ဆေသမှုကနားမလဲဆက်ဆက်ဖို့နားမလဲတဲ့ပုဂ္ဂိုလ်များကြတော့ဘုန်းကြီးကဘုန်းကြီးတို့ပြောလိုက်တာပဲဒကာကျော်ဒီကိစ္စတွေခင်ဗျားများတဲ့ဥစ္စာခင်ဗျားအတော်ဆိုးရနေပြီမက္ကံကလေးဖြစ်ပြီမမရနိုင်တော့ဘယ်ရတော့ဝေဒနာနဲ့သနာနဲ့ဆက်သွားမမရတဲ့ပြင်ဒီဒုက္ခသစ္စာပြန်ရမရသေးရဲ့ဘာသစ္စာပြန်ရဒုက္ခသစ္စာမကင်းတရားသိစိတ်ချင်းကြောင့်ဒုက္ခသစ္စာရမလဲတာလို့ကြွားရမလဲတာလို့ပြောရဆိုရတော့ကြောင့်မနေလာလို့ကြွားရတော့ကြောင့်ကဲဒါကြောင့်ဒီလိုပေါင်းဒီနေ့ဘယ်လောက်လုံးဝလဲဒီနေ့ဈေးရုပ်ထားမယ်ဆိုရင်ဒီကိစ္စမျိုးဘယ်လောက်များပါလိမ့်ဒါဖြင့်ဘာနဲ့ပါဆက်တာလဲနေ့နဲ့သုံးရသစ္စာဝေခံလိုက်စမ်းဆက်ကောင်းနဲ့ဆက်ကောင်းဘုရားရနေတဲ့ပုဂ္ဂိုလ်ဟာသမှုရသစ္စာရှောင်းနောက်ဒုက္ခလာမှစိုးလို့ဘုရားဒုက္ခရနေတဲ့ပုဂ္ဂိုလ်ဟာဒုက္ခဖြစ်ကြောင်းအာထုတ်ပြန်တယ်ဒုက္ခရနေတဲ့ပုဂ္ဂိုလ်ဟာသဘောကျအဲ့တော့ဘယ်နဲ့ဖြစ်သွားကြုံးလို့မေးတော့အင်းဒီကွာလေးကျွေးတယ်လို့ဒုက္ခရောက်လူတော့မသေးသေးပါဘူး။ဒီကနေ့ကြွေးတင်ပါကြံဘုရားဖြင့်ဒုက္ခရောက်နေတာဒီတဲ့ဒုက္ခရှားပြီးသေတာကောင်းပါလေဆိုတော့နောက်ဆုံးမိတ်ဒုက္ခပဲကူးလိုက်။ဒါပြန်ဒုက္ခရောက်တဲ့ပုဂ္ဂိုလ်ကဒုက္ခရှားကြတာ။ရှင်းမလား။ခင်ဗျားတို့လည်းမကင်းရတဲ့အိဋ္ဌိဆက်နေတာရေးပြီလား။
ဒုက္ခရောက်တဲ့ပုဂ္ဂိုလ်ကဘာရှာလဲဆိုတော့ဒုက္ခဖြစ်ကြောင်းရှာရှင်းမလားဒုက္ခရောက်တဲ့ပုဂ္ဂိုလ်ကဒုက္ခဖြစ်ကြောင်းရှာရှာတော့မရှာတော့ငါကြွေးရင်းပြီဒါဖြင့်ဒုက္ခရောက်တဲ့ပုဂ္ဂိုလ်ကဒုက္ခချုပ်ကြောင်းကိုရှာရဒုက္ခရောက်တဲ့ပုဂ္ဂိုလ်ကဒုက္ခချုပ်ကြောင်းရှာခြင်းကဒီဝေဒနာကိုဖြစ်တဲ့ဟုတ်ကဲ့သိပါပါဘယ်လာလာတော့မျက်စိနာနာကောင်းလျာစိတ်ကိုသိပါပါနာကိုသာရုပ်ကိုသာသိပါပါဝိညာဉ်ကလည်းစိတ်ကိုသာသိပါပါဒါရင်ရွတ်တယ်ကြတော့ဒီညာမက်ကအဆက်ဖြတ်တယ်မဖြတ်ဘူးလားဒါကြောင့်ဒုက္ခဖြစ်ကြောင်းကိုပေါ်လာပြီဒါရင်ဒုက္ခဖြစ်ကြောင်းကိုပေါ်လာတော့ဒုက္ခဖြစ်ကြောင်းဆိုရဲဒုက္ခကိစ္စရောမပေါ်ပါဘူးအဲ့ဒီနေရာပြောလိုက်ရင်သမှုရိယနဲ့ဒုက္ခချုပ်သဘောကျအဲ့တော့ဝေဒနာညောကသမာဓိရှင်းလားဒီလိုကံညောကလုပ်နိုင်တော့ဒကာကျေနဲ့နဲ့ဆုံးမဆက်တော့မဆက်တော့လေးတူဝေဒီသွတ်သွတ်သွေးဦးမှာရှင်းကြလားကဲဒီနေ့ဒီရင်တော်ပါ